မင်္ဂလာပါဒီနေ့ကကျွန်တော်ဒီကျမ်းမာရေးကောင်းမွန်ကြောင်းထောက်ခံချက်ပုံစံလေးရိုက်တဲ့နေ့ကိုဝင်မြပေးမယ်နော်အဲတော့ကျွန်တော်တို့စာစမြတ်ခင်မှာကျွန်တော်တို့ဒီ page ကိုအရင်လေ့လာကြည့်မယ်နော်ဒီစာရွေးမှာဆိုရင်ကျွန်တော်တို့သူရိုက်ထားတဲ့ပုံစံကဒီ page က margin ကနည်းနည်းလေးများပြီးတော့ဒီ page က margin ကနည်းနည်းလေးနည်းတယ်နော်ပြီးတော့စာရွေးပုံစံက portrait ပြီးတော့စာရွေး size ကကျွန်တော်တို့ layout ထဲမှာတစ်ချိန်ပဲကြည့်မယ်နော်အဲတော့ layout ထဲမှာ A4 size နော်ဒါဆိုရင်ကျွန်တော်တို့စာရိုက်မယ်စာမရိုက်ခင်မှာကျွန်တော်နောက် new page comment နော်အဲ new page comment ဆိုရင် file ကိုသွားမယ်သွားပြီးတော့ဒီမှာ blank document ယူမယ်နော်ပြီးတော့ layout တက်ကိုနည်းနည်းချိန်လိုက်မယ်နော်ကြည့်ပြီးစာရိုက်လို့ရအောင်ဟုတ်ပြီချိန်ပြီးသွားပြီဆိုကျွန်တော်ဟုတ်ပြီအဲ့လိုပြောင်းပြီးသွားရင်ကျွန်တော် page layout ကိုသွားမယ် layout တက်ကိုသွားပြီးတော့ page app မှာ site က A4 ကိုယူပေးမယ်ပြီးတော့ orientation က portrait ဖြစ်ပြီးသားမို့ကျွန်တော်ပြောင်းစရာမလိုဘူးနော်ပြီးတော့ margin ကိုသွားမယ်margin ကဒီမှာ1ပဲဖြစ်နေတယ်နော်ဒီ page မှာဆိုရင်ကျွန်တော် margin ကရုံးစဆိုတော့တလဲမှာပဲဒါပေမဲ့ကျွန်တော်ညာဖက်မှာပေါ့နော်ညာဖက်မှာ 0.5 ထားပေးမယ်ဟုတ်ပြီညာဖက်မှာနေရအများကြီးမလို့တဲ့အတွက်ကျွန်တော် 0.5 ထားပေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော် page app ပြီးသွားပြီ page app ပြီးသွားပြီဆိုရင်ကျွန်တော်စာရိုက်မယ်အဲတော့စာမရိုက်ခင်မှာကျွန်တော်အရေးဆုံးဗာပြောင်းရမှာဆိုရင် font size ရဲ့ပြီးတော့ font style ရဲ့ကိုပြောင်းပေးရမယ်နော်အဲတော့ဒီ page မှာကြည့်ရဲ့ကျွန်တော်ကဆက်ချလိုက်မယ်နော်ကဆက်ချပြီးတော့ home တက်ပါပြီဒီမှာဆိုရင်ပြည်ထောင်စု font size က7နဲ့နော်အဲတော့ကျွန်တော်ဒီမှာလည်းပဲကြည့်မယ် home တက်သွားမယ်ပြည်ထောင်စု font ပြင်နေပြီပြီးတော့ font size ကကျွန်တော်သူက7တက်ပဲတဲ့နော်အဲတော့ကျွန်တော်တို့7နဲ့ပြောင်းပေးမယ်7နဲ့ပြောင်းပေးပြီးတော့ကျွန်တော်ဆက်ရိုက်မယ်နော်အဲတော့မြန်မာလိုပြောင်းမယ်ပဲဆိုင်ရတို့ပြီးတော့နောက်တစ်ကြောင်းကို internet ပြီးဆင်းမယ်နော် internet ပြီးဆင်းပြီးတော့ကျွန်တော်နေဆွဲကိုရေးမယ်နေဆွဲပေါ့နော်ပြီးတော့ပုတ်ကလေးပြီးတော့ dot လေးနဲ့နော်ဟုတ်ပြီနေဆွဲပြီးသွားပြီဆိုရင်ကျွန်တော်နောက်တစ်ကြောင်းကို internet ပြီးဆင်းမယ် internet ပြီးဆင်းပြီးတော့ကျွန်တော်အကြောင်းအရာကိုရေးမယ်နော်အဲတော့မြန်မာလိုပြောင်းမယ်ပြီးတော့အကြောင်းအရာပေါ့နော်အကြောင်းအရာရဲ့အနာမှာဆိုရင်ပုံမှန်ရှိမယ်ပြီးတော့ tab key လေးတစ်ချက်ခောက်ပြီးတော့ကျမ်းမာရေးကောင်းမွန်စွာဖောက်ခတ်ခြင်းပုံစံကိုပြင်မယ်နော်အဲတော့ကျမ်းမာရေးကောင်းမွန်စွာဖောက်ခတ်ခြင်းပေါ့နော်အပြည့်ပြီးတော့ enter ကိုနေမယ်ဟုတ်ပြီဟုတ်ပြီအဲ့ဒီကောင်ရိုက်ပြီးဆိုရင်ကျွန်တော်အမှအထက်အကြောင်းရပါကိစ္စနဲ့ပတ်သက်၍မရိုက်ခင်မှာကျွန်တော် tab key လေးတစ်ချက်ခုတ်မယ်နော် tab key လေးတစ်ချက်ခုတ်ပြီးတော့အထက်အကြောင်းရပါကိစ္စနဲ့ပတ်သက်၍ဟုတ်ပြီအထက်အကြောင်းအရာပါကိစ္စနဲ့ပတ်သက်၍ပြီးတော့ကွယ်လန်မျိုးနဲ့ပေါ့နော်ကျွန်တော်ရိုက်မယ်ဆိုရင်ကွယ်လန်မျိုးနဲ့ပုတ်ကလေးပြီးတော့ကွယ်လန်လေးကိုနည်းနည်းလေးကြည်လေးလုပ်ပေးမယ်နော်အဲတော့ကွယ်လန်ရွာအုပ်စုပုတ်ကလေးပြီးတော့ကွယ်လန်ရွာတွေနေထိုင်တော့အဘပေါ့နော်ပြီးတော့အဘကိုခွေးစားခွေးပိတ်ထည့်ပြီးတော့ပြီးတော့ဘသူပေါ့နော်ကွယ်လန်ပြီးတော့ space လေးချမယ်နော်အဲ့တော့နောက်တစ်ကြောင်းဆက်ဖို့အတွက်ကျွန်တော်ဒီနေရာမှာ enter ကိုမလုပ်ဘူးနော်အဲ့တော့ဒီမှာနောက်တစ်ကြောင်းကိုဖြတ်ချတဲ့နေရာမှာကျွန်တော်ဒီအနောက်မှာကစားခုံနေတဲ့နေရာနေပြီးတော့ space bar လေးကိုတစ်ချက်ပုတ်ပေးမယ်တစ်ချက်ပုတ်ပြီးတော့ကျွန်တော်ဒီမှာပုတ်ကလေးပေါ့နော်ပြီးတော့နောက်တစ်ခုဆိုရင်ဘသူပြီးတော့ဝင်စာအမိပေါ့နော်ဝက်ပဲပြီးတော့ပြီးတော့ကွယ်လန်ပေါ့နော်တော့ကွယ်လန်တို့ဤပါမြေဆောင်သမီးဖြစ်သူမောင်မြေဆောင်မကွယ်လန်ပေါ့နော်ကွယ်လန်ပုတ်ကလေးပြီးတော့
ဟုတ်ကလေးပြီးရင်ဒီမှာ space လေးထားမယ်နော်နောက်တစ်ကြောင်ဆင်းဖို့လေတကယ်လို့ကျွန်တော် space မထားဘဲနဲ့ဒီမှာတန်းပြီးတော့အသက်ဆက်ရလိုက်မယ်ဆိုရင်ကွင်းလန့်တစ်ခုလုံးလည်းပဲအောက်ကိုရောက်သွားလိမ့်မယ်နော်အဲ့တော့ဒီကြားလေးမှာကျွန်တော် space bar လေးတစ်ချက်ပုတ်ပြီးမယ်ဒါဆိုရင်ဒီနောက်တစ်ကြောင်ဆင်းသွားလိမ့်မယ်နော်အသက်ကွင်းလန့်တက်ပြီးဝက်ပိတ်နဲ့ဒီကျမ်းမာရေးကောင်းမတီမှာကျမ်းမာရေးကောင်းမတီမှာမှန်ကန်ကြောင်းထောက်ခံအပ်ပါသည်ပေါ့နော်မှန်ကန်ကြောင်းထောက်ခံအပ်ပါသည်ဟုတ်ပြီပြီးတော့အမှာလက်မှတ်ရှိမယ်နော်အဲ့တော့လက်မှတ်က enter လေးတစ်ကြောင်းနှစ်ကြောင်းသုံးကြောင်းလောက်ဆင်းလိုက်မယ်နော်ပြီးတော့လက်မှတ်ဟုတ်ပြီအဲ့ဒါပြီးသွားရင်ကျွန်တော်တို့ line space တွေဘာလို့ချိန်မယ်နော်အဲ့တော့ alignment ရချိန်မယ်နော်အဲ့တော့တိတ်ဆိုင်ရတို့က level ပေးမှာပဲနော်ပြီးတော့နေဆွဲကညာဖက်ကိုပို့မယ်အဲ့တော့ကျွန်တော်တို့နေဆွဲရှေ့မှာဖြစ်ဖြစ်အနောက်မှာဖြစ်ဖြစ်ကာစာချမယ်ချပြီးတော့ဒီ home တက်ပြီးတော့ paragraph group ထက်ကနေပြီးတော့ဒီမှာ alignment ရှိမယ်နော်အဲ့ alignment မှာ right alignment ကိုပေးလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ညာဖက်ကန်သွားပြီပြီးတော့အကြောင်းအရာကလည်းပဲကျွန်တော်တို့ဒီဖက်မှာသူပုံမှန်တိုင်းရှင်းနေပြီနော်ပြီးတော့ကျန်တဲ့ဒီစာကြောင်း၄ကြောင်းပေါ့နော်အဲ့တော့စာကြောင်း၄ကြောင်းကိုကျတော့ကျွန်တော် select ပေးမယ်ပြီးတော့ကျွန်တော် alignment မှာ justify ပေးမယ်နော်အဲ့ဒီ paragraph ထက်က alignment မှာဒီ justify ကိုပေးမယ်ဒါဆိုရင်အလုံးညီသွားပြီနော်ပြီးတော့ line space တွေချိန်ပေးမယ်နော်အဲ့တော့ဒီထဲမှာဆိုရင်စာကြောင်းတွေကတော့တဲ့နေရအလော့တကြောင်းနဲ့ကြောင်းအကွာဝေးရှိတယ်ပေါ့နော်ဒီမှာဆိုရင်နည်းနည်းလေးပူပြီးတော့ကန်နေတယ်အဲ့တော့အဲ့လိုပူကန်နေတာကိုပြင်ဖို့အတွက်ကျွန်တော်ဒီ subbyte ကို select ပေးမယ် select ပေးပြီးတော့ကျွန်တော် paragraph ထဲမှာဒီမှာ line space တွေဆိုပြီးတော့ရှိတယ်เนาะအဲ့ဒီကမှာနေမယ်နေပြီးတော့ကျွန်တော် line space တွေကို 1.15 သို့မဟုတ် 1.5 လောက်ထားပေးမယ်เนาะအဲ့တော့ပုံမှန်အဖြစ် 1.15 ရတယ်เนาะအဲ့တော့ 1.5 လောက်ထားပေးမယ်ဟုတ်ပြီဒါဆိုရင် line space တွေလည်းပုံမှန်လေးဖြစ်ပြီပြီးတော့ကျွန်တော် limit ကဒီညာဘက်ကိုပို့မယ်เนาะအဲ့တော့ညာဘက်ကိုပို့မယ်ဆိုတော့ကျွန်တော် limit အနောက်မှာကာစာချမယ်ချပြီးတော့ paragraph ရဲ့paragraph group ထဲမှာဒီ alignment မှာ right alignment ကိုနှိပ်ပေးမယ်เนาะဟုတ်ပြီဒီဘက်အကန်သွားပြီဆိုရင်လည်းပဲကျွန်တော် tab key လေးနဲ့ပြန်ပြီးတော့တစ်ချက်နှစ်ချက်လောက်ခုတ်ပေးလိုက်မယ်เนาะဒါဆိုရင်ကျွန်တော်လူချတဲ့ပုံစံကရနေပြီဟုတ်ပြီဒါဆိုရင်နောက်တစ်ခုကိုဆင်းဖို့အတွက်ကျွန်တော်ကဒီကောင်ကို select ပေးမယ်အားလုံးကိုเนาะအဲ့တော့ဒီကောင်အားလုံးကို mouse ကိုဖိဆွဲပြီးတော့ select ပေးမယ်ပြီးတော့ right click ထားမယ် right click ထောက်ပြီးတော့ကျွန်တော် copy ကိုနှိပ်ပေးမယ်เนาะပြီးတော့ဒီအောက်မှာကာစာချမယ်เนาะပြီး enter ခေါက်မယ်ပြီးတော့ကူထားတာချဖို့အတွက်ကျွန်တော် control v ကိုနှိပ်ပေးမယ်เนาะပြီးတော့ဆိုရင်ဒီအောက်ကိုရောက်လာပြီပြီးတော့ဒီမှာအရန်ကြီးပူကန်နေတဲ့အတွက်ကျွန်တော်တိတ်ဆိုင်ရတို့ဒီအရှိမှာကာစာချမယ်ပြီးတော့ enter ကိုနှိပ်ပြီးတော့အောက်ဆင်းမယ်เนาะဟုတ်ပြီအောက်ဆင်းမယ်ဟုတ်ပြီဒီလောက်ဆင်းပြီးဆိုရင်ကျွန်တော်ဒီအလက်မှာမြင်လိုင်းလေးတစ်ခုထည့်မယ်ပေါ့เนาะအဲ့တော့မြင်ချောင်းလေးတစ်ခုထပ်ထည့်မယ်ဆိုတော့ကျွန်တော် insert ကိုသွားမယ် insert ကိုသွားပြီးတော့ဒီမှာ shape ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဒီမှာ line ကိုယူပေးမယ်เนาะအဲ့တော့ line ကိုယူပြီးတော့ကျွန်တော်ဟိုဖက်တစ်ဖက် keyboard ပေါ်ကမဆွဲခင်မှာကျွန်တော် keyboard ပေါ်က shift key ကိုဖိနှိပ်ထားမယ်เนาะပြီးတော့ mouse ကို click နှိပ်ပြီးတော့ကိုလိုတဲ့နေရာကိုတန်းပြီးတော့ဆွဲမယ်เนาะလိုတဲ့အတိုက်တက်ထိဆွဲပြီးတော့လော်မယ်ပြီးတော့မြင်းချောင်းကအမဲရောင်လိုတဲ့အတွက်ကျွန်တော်ဒီမှာမြင်းချောင်းလေးကိုနှိပ်ပေးမယ်နော်အဲ့တော့ကိုကဒီမှာ dot ဖြတ်ရမြင်းချောင်းဆိုတော့ dot လေးနဲ့ထည့်ပေးမယ်ဆိုတော့အဲ့ဒီ preset လေးကိုနှိပ်ပြီးတော့ဒီ dot လေးကိုရွေးပေးရုပ်ပဲနော်အဲ့တော့ဒီမြင်းချောင်းကအလက်တဲပြီလားမတဲသေးဘူးလားဆိုတာကျွန်တော်တို့မသိနိုင်ဘူးအဲကြောင့်မို့လို့ဒီ shape format ထဲမှာရှိမယ် arrange ရှိမယ် arrange မှာဆိုရင်ကျွန်တော်ဒီမှာ align ရှိမယ်နော် align နေရာမှာကျွန်တော်ဒီမှာ middle align ကိုရွေးပေးမယ်နော် sorry align middle ကိုရွေးပေးမယ်နော်ဟုတ်ပြီဒါဆိုရင်သူရှိတဲ့မြင်းချောင်းရဲ့နေရာကအလက်တက်နော်စာရွက်ရဲ့အလက်တက်ကိုရောက်ပြီနော်ဟုတ်ပြီဒါဆိုရင်ဒီအောက်မှာပုံနေတဲ့တနေရာကဘာလို့ပုံနေလဲဆိုရင်ကျွန်တော်နေရာလောလေးရှိနေလို့ပေါ့နော်အဲ့တော့ဒီကောင်ကို best pin နဲ့ပြန်ပြီးတော့တက်ပေးမယ်ဟုတ်ပြီဒါဆိုရင်မပူတော့ဘူးနော်ဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံလေးရသွားပြီပေါ့နော်ဟုတ်ပြီ
ဒါဆိုရင်ကျွန်တော်အဲ့ဒီပုံစံလေးကိုလည်းပဲကြည့်လို့ရအောင်ကျွန်တော် Google Drive မှာတင်ပြီးတော့ video ရဲ့ description မှာလက်ချထားပေးမယ်เนาะလောလောလတ်လတ်ယူသလို့ရတယ်ကိုမှလုပ်စရာပုံစံလေးတွေရှိရလည်းပဲကျွန်တော်ကိုဒီ comment မှာပေါ့เนาะ video ရဲ့ comment မှာတောင်းဆိုလို့ရပါတယ်เนาะဟုတ်ပြီဒါဆိုရင်ဒီ video လေးကကျွန်တော်ဒီမှာပဲဆောက်တန်းလိုက်ပြီเนาะဟုတ်ပြီအဲ့လိုပဲဒီပုံစံလေးကိုရိုက်လို့ဆက်ပြမယ်ထင်ပါတယ်